ဖီတီနန်ဘော်ဒီလိုရှင်လေးကိုအင်းနီယာမှာဘသူရဲ့တုံတုံလူတိုင်းကိုစိတ်ဆောင်နေမှာပါဖီတီနန်ဘော်မြမဘော်သဘောရန်ကုန်တိုင်းဒေသကြီးအတွင်းရှိ COVID-19 ပိုးတွေ့လူနာတွေထဲကမှယောဂအခမ်းမရှိသူတွေနဲ့ယောဂမပြင်းထန်သူတွေကိုနေအိမ်မှာတိကျထားရှိဖို့ကျန်းမာရေးတာဝန်ရှိသူတွေဆွေးနွေးလျက်ရှိပါတယ်ဒီဇင်ဘာ15ရက်နေ့ကပြုလုပ်တဲ့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းရှိ COVID-19 ကုသရေးဌာန14ခုတို့ရဲ့စီမံခန့်ခွဲအုပ်ချုပ်မှုတာဝန်ခံဆရာဝန်ကြီးတွေအွန်လိုင်းအစည်းအဝေးမှာအခုကိစ္စကိုထည့်သွင်းဆွေးနွေးခဲ့ကြတာဖြစ်ပါတယ်။အဲ့ဒီလိုယောဂအခမ်းမရှိသူတွေနဲ့ယောဂမပြင်းထန်သူတွေကိုနေအိမ်မှာတိကျထားရှိဖို့လှုပ်ဆောင်တင်တယ်လို့ Community Fever Clinic ရန်ကုန် Network မှာတာဝန်ခံဒေါက်တာကျော်မင်းထွန်းကဆိုပါတယ်။ဆိုရတော့တောက်ဆိုတာတော်တော်ကြာခဲ့ပြီ။ Home Juice System Policy Change ပေါ့လေ။ဘယ်ကျေးမောကကျွန်တော်နှစ်ခုပေါ့နော် covid positive ဟိုတော့ကအသက်လည်းငယ်မယ်ဒေါကအခံကလည်းမရှိဘူးပြီးတော့နောက်တစ်ခုကကျတော့ဒီကျွန်တော်အထက်ပဲကြောက်တယ်ဟိုဒီ covid လက္ခဏာဟိုမပြင်းထန်ဘူးဆိုရင်ပေါ့နော် home due policy နေနဲ့အိမ်မှာနေအိမ်မှာနေပြီးတော့ရက်ကွက်အုပ်ချုပ်ရေးမျိုးနဲ့အုပ်ချုပ် sorry ရက်ကွက်အုပ်ချုပ်ရေးရယာယီမှုဆိုင်မှုကိုတာဝန်ပေးမယ်အဲ့ဒီအိမ်ကသူ positive တမှာအပြင်ထွက်လို့မရဘူးပြောရက်ပြည့်14ရက်ပေါ့နော်17ရက်တက်မှာ14ရက်တက်မှာတပတ်ရက်အတွင်းနေမယ်နေပြီးတော့ဖောက်ကြည့်မယ်ဖောက်ကြည့်ပြီးတော့ရက်ပြည့်ဟိုကယောဂလက္ခဏာတွေတောက်ကင်းသွားရင်ပြန်ထွက်လို့ရမယ်ပေါ့နော်ဒါအေးတောက်ဝင်ခွဲပေးမယ် COVID-19 ပိုးတွေ့လူနာတွေကိုဆေးရုံဓာတ်မဟုတ်ကုသရေးဌာနမှာရက်အတိုင်းအတာတစ်ခုအထိထားရှိပြီးတဲ့နောက်သူတို့ရဲ့ယောဂအခြေအနေအသက်အရွယ်ယောဂအခန်းရှိမရှိအခြေအနေနေအိမ်အခြေအနေအတူတူမိသားစုအရေးအတွက်အနည်းအများတိကျအခန်းခွဲပြီးနေထိုင်နိုင်မှုအခြေအနေစားတဲ့အချက်တွေပေါ်မူတည်ပြီးနေအိမ်မှာသာဆက်လက်ပြီးတိကျထားရှိဖို့ home isolation ပြုလုပ်သွားနိုင်ဖို့နဲ့သူတို့တွေကို video call စနစ်နဲ့ပုံမှန်ဆက်သွယ်ပြီးယောဂအခြေအနေစောင့်ကြည့်ကြည့်ရှုသွားဖို့အကြံပြုချက်တွေကိုအသေးသေးဆွေးနွေးခဲ့ကြပါတယ်။ပြည်အောင်စုဝန်ကြီးဒေါက်တာမြင့်ထွေးကအဲ့ဒီကိစ္စတွေကိုရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနမြို့နယ် COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီနဲ့ပမောက္ခဆရာဝန်ကြီးတွေပူးပေါင်းဆွေးနွေးပြီးကနအူးရှေ့ပြေးစမ်းသပ်မှုပုံစံနဲ့စတင်ဆောင်ရွက်သွားစီလိုတယ်လို့ပြောကြားခဲ့ပါတယ်။ပိုးတွေ့လူနာတွေကိုနေအိမ်မှာထားမဲ့အစီအစဉ်အကောင့်ထဲပေါ်ဖြစ်ခဲ့ရင်ကြည့်သူတွေအနေနဲ့စီကံတကြတည်ချလိုက်နာနိုင်မယ်ဆိုပါကကောင်းမွန်တယ်လို့ COVID-19 ကုသရေးဌာနသူဝနောက်ကစေရုံအုပ်ဒေါက်တာကောင်းမြတ်စုကဆိုပါတယ်ဟုတ်ကဲ့လို့စေရုံစီကံမသွားဘူးယောဂလက္ခဏာလည်းမရှိဘူးအိမ်မှာပဲနေကျင်တဲ့သူတွေလည်းရှိတယ်ဘူးဆို positive ထွက်တယ် positive ထွက်တယ်ဒါပေမဲ့ဘာယောဂလက္ခဏာလည်းမရှိဘူးစေရုံစီကံကဆိုတော့အိမ်ထဲဆိုင်နေအိမ်ကပို့ပြီးကောင်းတာပေါ့အိမ်မှာနေကျင်တဲ့သူရှိတယ်ဒါကြလေစေရုံစီကံကိုသွားကျင်တဲ့သူရှိတယ်ဒါလို့ဆိုတော့တချို့အိမ်တွေမှာကမိသားစုကတရားမရတဲ့မဟုတ်ပဲမိသားစုအများကြီးနဲ့အိမ်သေးသေးလေးမှနေရတာရှိတယ်။အဲ့တော့ကျွန်တော်တို့လမ်းညွှန်ထားတဲ့ဒီလိုမျိုးလုပ်ဖြစ်မယ်ဆိုရင်စီကားချက်တွေထိုးအောင်ပါဒီစီကားချက်တွေကိုလိုက်နာမယ်ဆိုလို့ရှိရင်တော့ကောင်းတာပေါ့အခုလိုမျိုးလှုပ်ဆောင်ခြင်းအပြင်စင်တာတွေမှာလူနာအများအပြားစုပြုံတဲ့ကိစ္စရပ်တွေကိုဖြေရှင်းနိုင်တာကွာရန်တင်းစင်တာတွေမှာလူထားရှိမှုတွေညှော်နေသွားနိုင်တဲ့အတွက်စေနာဝန်ထမ်းတွေအနေနဲ့ကူးစက်မှုလျှော့ချသွားနိုင်တာနိုင်ငံတော်အတွက်စရိတ်တွေလည်းတက်တာသွားတာတွေဖြစ်လာမယ်လို့ Community Fever Clinic ရန်ကုန် Network မှာတာဝန်ခံဒေါက်တာကျော်မင်းထွန်းကဆိုပါတယ်။ COVID အတည်ပြုလူနာတွေထဲကမှယောဂမပြင်းထန်တဲ့လူနာတဦးကိုကုသရေး75သိန်းကနေသိန်း20ကျားကုန်ကျပြီးတော့ယောဂပြင်းထန်ပါက25သိန်းကနေသိန်း50ကျားကုန်ကျကြောင်းနဲ့ Quarantine ဝင်ရတဲ့လူတဦးကို6သိန်းခန့်ကုန်ကျတယ်လို့နိုင်ငံတော်ရဲ့အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစွတ်ကြီးကဒီဇင်ဘာလ4ရက်ကပြုလုပ်တဲ့ COVID-19 ယောဂဖြစ်ပွားမှုနောက်ဆုံးအခြေအနေနဲ့ဆက်လျင်းပြီးကြည်သူကိုအစီအခံတင်ပြတဲ့မိန့်ခွန်းမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်မကတော့လျှော်ရနာပို့ပါ။